민글라마 땡게진도예 디네도 식다네 알루네 쳤사자야 아우나 디마 알루 신신ပြင်ထားပြီးပြီစိတ်သားကိုလည်းတန့်စင်ထားတယ်စိတ်သားကပေါင်းသားကိုတုံးပါတယ်နောက်ပြီးလို့ရှိရင်ဒါကိုတခြားခုတ်ထည့်ပြီးတော့ရေစစ်တန့်စင်ထားတယ်ပြီးပြီဆိုရင်ကလဝေးရွက်ကဲတကြပိုးခောက်ကဲဒါကအမွှေးနဲ့အတွက်လိုအပ်ပါတယ်နောက်ပြီးရင်တော့ကျက်သွန်အနီးကျက်သွန်ပြူရဲ့ဂျင်းရဲ့ပြီးတော့အာလူလေးနဲ့ချက်မှာဆိုတော့အာလူကိုလည်းအစင်တဲ့လှီထားပြီးပြီဆိုရင်အခုစိတ်သားချက်ဖို့အတွက်အရာသာကိုအရင်ဦးဆုံးစနေဖို့ပြင်ဆင်ပါမယ်နော်ပထမဦးဆုံးစားကိုထည့်မယ်ပြီးပြီဆိုလို့ရှိရင်တော့ဒါကတော့တကြားကိုထည့်လိုက်တာပါစိတ်သားနဲ့တကြားနဲ့ကအရာသာလိုက်ဖက်ပါတယ်နော်ပြီးပြီဆိုရင်တော့ဟွန်တချီငါးမှုန်ကိုလည်းထည့်ပါမယ်ပြီးရင်တော့အနံ့လေးမှုတ်ဖို့အတွက်ကတော့မဆလာကိုထည့်ပါမယ်သူကမဆလာကိုတော့နိုင်နိုင်လေးထည့်ပေးပါမယ်နော်စိတ်သားကညှိတတ်တဲ့အတွက်ကြောင့်မလို့အခုလိုမျိုးအသားနဲ့အရသာတွေမဆလာတွေနှက်ဆက်သွားအောင်တွဲကြောင်ပေါ့နော်တေးသေးချာချာလေးကိုနေပေးပါမယ်ဒီမှာကတချို့ကရောင်းတဲ့အခါမှာစိတ်သားတွေကအရင်ရှင်းလို့ရှင်တော့တအားကိုညှိတတ်တယ်နော်နှူတာကိုရွေးပြီးဝယ်မယ်အခုဆိုလို့ရှိရင်ဒါစီအိုးကိုလည်းပူအောင်တည်ထားမယ်ပြီးပြီဆိုလို့ရှိရင်တော့ဒီမှာအိုးထဲမှာစီကိုထည့်လိုက်ပါမယ်စီဆူအောင်လို့ခဏလေးစောင့်ပေးရပါမယ်စီဆူလာပြီဆိုလို့ရှိရင်ပထမဦးဆုံးထည့်ရမှာကကလဝေးရက်ကဲတကြပိုးကောက်ကဲเนาะသူတို့ကိုထည့်ပေးပါမယ်ပြီးပြီဆိုလို့ရှိရင်တော့ဂျင်းကိုအရင်ဆုံးစားထည့်မယ်ပြီးရင်ကြက်သွန်ပြူထောင်းထားတာကိုထည့်ပေးပါမယ်เนาะဂျင်းနဲ့ကြက်သွန်ပြူနဲ့မှုေးလာအောင်လို့မှုေးပြီးတော့ခဏဆောင်ပေးမယ်ပြီးပြီဆိုရင်တော့ဒါကြက်သွန်နီတွေထည့်လို့ရပါပြီကြက်သွန်နီကလည်းကျွန်မအခုဒီမှာပပလေးပဲလှီးပြီးတော့ထည့်ထားတယ်เนาะအရင်ကြီးနှုတ်ဆင်းစရာထောင်းစရာမလိုအပ်ပါဘူးစိတ်သားကတော့ဒါ2ရက်3ရက်လောက်ချက်ရတာဆိုတဲ့အတွက်ကြောင့်မလို့ကြက်သွန်ကသူ့နဲ့သူနူးဤသွားပါလိမ့်မယ်အဓိကကတော့ကိုစီတက်တဲ့အချိန်မှာစိတ်ရှိရှိစီတက်ပေးဖို့လိုအပ်ပါတယ်เนาะပြီးပြီဆိုလို့ရှိရင်တော့အယောင်လဲလှဖို့အနံ့လဲမှုေးဖို့အတွက်ကိုဆွနွေးမှုန့်ကိုထည့်လိုက်ပါမယ်ကျက်သွန်လေးကောင်းကောင်းလေးနူးဤသွားတဲ့အထီကိုစီတက်ပေးပါမယ်เนาะဒါကအိန္ဒိယပုံစံဟင်းနေချက်မယ်ဗမာဟင်းနေချက်မယ်ဆိုလို့ရှိရင်စီတက်တာကတော့အရေးကြီးဆုံးပဲเนาะစီတက်တာလောရင်တော့ဟင်းကစားမကောင်းဘူးအခုလိုမျိုးကျက်သွန်ကကောင်းကောင်းကြီးကိုနူးဤသွားပြီเนาะနူးဤသွားပြီအယောင်လည်းပြောင်းသွားပြီအနံ့ကလည်းမှုေးလာပြီဆိုတဲ့အချိန်ကြတော့မှကျမတို့အယောင်တင်မှုန့်ကိုသုံးပါမယ်ယူပြီးအယောင်တင်မှုန့်ကိုထည့်လိုက်မယ်သူ့ကိုထည့်ပြီးရင်လည်းကောင်းကောင်းလေးမှုေးပေးဖို့လိုအပ်ပါတယ်เนาะအကြောင်းနည်းနည်းလေးလိုနေသေးတယ်เนาะဒါကြောင့်မလို့ထပ်ထည့်လိုက်မယ်ပြီးရင်သူ့ကိုမှုေးပေးမယ်ဒါမှမြေရုပ်သီးရဲ့စိမ့်နှံကိုလည်းမရတော့ဘူးကျက်သွန်ရဲ့ပေါ့နော်စိမ့်နှံကိုလည်းမရတော့ဘဲနဲ့အနှံ့ကကောင်းကောင်းလေးမှုေးနေပြီစိတ်သားနဲ့မှုေးနေပြီဆိုတဲ့အချိန်ကြတော့မှကျမတို့စိတ်သားကိုထည့်လိုက်ပါမယ်တေးသေးချာချာအထက်အောင်နှံ့ဆက်အောင်မှုေးပေးပါမယ်
ပြီးပြီဆိုရင်ဒီစိတ်သားကိုတေချာနှက်ဆက်အောင်မှွေပြီးပြီဆိုရင်အဖုံပုံထားပါမယ်ဒီအချိန်မှာကျမတို့ရေလုံးဝမထည့်သေးပါဘူးเนาะသူ့ရေနဲ့သူထွက်ပြီးတော့ကောင်းကောင်းလုံးသွားတဲ့အထိကိုကျမတို့စောင့်ပေးရပါမယ်အဲ့အချိန်အထိကိုရေမထည့်သေးပဲနဲ့အဖုံအုပ်ထားမယ်ဒီအချိန်မှာလောပြီးရေထည့်လိုက်မယ်ဆိုရင်ဒီစိတ်သားဟာညှီးစော်နှံသွားပါမယ်เนาะကဲအခုအဖုံးကိုဖွင့်ကြည့်လိုက်တဲ့အခါမှာသူ့ရေသူထွက်ပြီးတော့အခုလို့စက်သွန်နေရလဲကောင်းကောင်းနှွမ်းသွားပြီစိတ်သားကလည်းအယောင်ပြောင်းသွားပြီသူ့ရဲ့ရေတွေကလည်းကောင်းကောင်းထွက်လာပြီးပြီပြန်ပြီးတော့ခမ်းမှုစီးပြန်လာပြီးဖြစ်လာပြီဆိုတဲ့အချိန်ကျမှစိတ်သားနုဖို့အတွက်ကိုရေထည့်ပေးပါမယ်နော်ရေထည့်တဲ့အခါမှာလည်းရေတွေတအားကြီးပေါ့နော်အများကြီးတစ်ခါတည်းထည့်လိုက်တာမဟုတ်ဘဲနဲ့အခုလို့အသားမြုပ်ယုံပဲထည့်မယ်အဖုံးအုပ်ထားမယ်ရေဘဏ္ဍခါထည့်ရတယ်ဆိုတာကတော့ကိုယ့်ရဲ့စိတ်သားအမှုအရင်ပေါ်မှာမူတည်ပါတယ်နော်အဲ့တော့အခုလိုမျိုးပဲဖုံးအုပ်မယ်စီပြန်လာရင်ပြန်ကြည့်မယ်စိတ်သားမနူးသေးဘူးဆိုရင်ရေကိုဒီလိုပဲအသားမြုပ်အောင်မယ်ထည့်မယ်နော်တခါတည်းရေဒီအများကြီးထည့်ပြလိုက်တာမျိုးနဲ့မချက်ရပါဘူးကဲဖုံးအုပ်ထားပြီးစောင့်ကြည့်ရအောင်အခုဘဝန်းဆူလာပြီးပြီဆိုလို့ရှိရင်တော့စိတ်သားကိုကြည့်ကြည့်ပါနှွှင်းပြီလားဆိုတာကျမကတော့ကျမရဲ့ဒီစိတ်သားက2ရေထည့်ရပါတယ်เนาะ2ရေထည့်လိုက်ပြီးတဲ့အချိန်မှာစိတ်သားကိုကြည့်ကြည့်တဲ့အချိန်မှာသူကနူးနေပြီပြီးလို့ရှိရင်ဒီလိုစီပြန်လာဖို့အတွက်ဒီလိုပွက်ကလေးဖြစ်လာပြီပေါ့เนาะဆိုတဲ့အချိန်မှာအာလူကိုထည့်ပါမယ်တချို့ကအာလူကိုကြော်ပြီးတော့ထည့်တယ်လို့လည်းရှိကြကျမကတော့အာလူကြော်ပြီးထည့်တာမကြိုက်ဘူးအခုလိုမျိုးပဲပေါ့เนาะအာလူကိုဒီတိုင်းပဲထည့်တာကြိုက်တယ်အာလူကိုအရသာထည့်မယ်နော်ဝန်ထမ်းချင်းငါမှုတ်ထည့်မယ်နောက်ပြီးလို့ရှိရင်စားလေးနည်းနည်းထည့်မယ်ကဲအာလူအတွက်ကအရသာလည်းရပြီဆိုလို့ရှိရင်အာလူနူးဖို့အတွက်ထည့်မယ်စိတ်သားကတော့နူးနေပြီဆိုတော့အစင်းစင်းဖြစ်နေပြီအခုကအာလူအတွက်ပဲပြန်ပြီးတော့စောင့်ပါပေးပါမယ်ဆိုတော့အခုလိုပဲနှက်ဆက်အောင်မှွေပေးမယ်ပြီးရင်အဖုံးအုပ်ထားမယ်နော်ဒီမှာဆိုရေနည်းနည်းလေးကြံ့နေသေးတယ်သူရေနည်းနည်းကြံ့တာလေးကိုကောင်းကောင်းပွက်ဆူပြီးတော့ပြန်လာပြီးဆိုတော့မှအဲ့ဒီစီပြန်လာတဲ့အချိန်မှာဖုံးဖွင့်ကြည့်မယ်အာလူနူးရဲ့လားဆိုတာအာလူကမနူးတော့သေးဘူးဆိုရင်ရေထပ်ထည့်ဖို့လိုအပ်ပါတယ်ဒီလိုပဲရေကိုထည့်တဲ့အချိန်မှာအများကြီးထည့်စရာမလိုဘူးစိတ်သားကနူးနေပြီအာလူနူးဖို့ရုံပဲဆိုတော့ရေကိုနည်းနည်းလေးမြုပ်တယ်ဆိုရုံလေးပဲထည့်မယ်ထည့်ပြီးပြီဆိုလို့ရှိရင်သူကိုနှက်ဆက်အောင်မှွေပေးပြီးတော့အဖက်အောင်နည်းနည်းလှန်ပေးမယ်နော်လှန်ပေးပြီးတော့အဖုံးအုပ်ထားလိုက်မယ်ဒီတရေဆိုရင်တော့တေချတယ်တရားအာလူကလည်းနူးနေပြီစိတ်သားကလည်းနူးပြီးသားပဲဆိုတော့ဒါအစင်သင်းဖြစ်ပြီပေါ့နော်ပြီးရင်ကဲအဖုံးအုပ်ထားတာကိုပွက်ဆူလာတဲ့အချိန်မှာစီပြန်လာတဲ့အချိန်မှာဖွင့်ကြည့်လိုက်တဲ့ခဲမှာဒါရေလဲခန်းသွားပြီစီလဲပြန်ပြီအာလူကလည်းနူးပြီစိတ်သားကလည်းနူးဤသွားပြီဒါစိတ်ကလည်းကျမအကောင်နုနုပဲဝယ်တယ်ဆိုတော့ညှိနှံလည်းမရှိဘူးအရသာနဲ့ပြည့်စုံတဲ့စိတ်သားနဲ့အာလူဟင်းတစ်ခွက်ကိုရပါပြီနော်ဒါကပလာတာတို့နဲ့များတို့ပဲစားထမင်းနဲ့ပဲစားအရန်ကိုအရသာရှိတဲ့ဟင်းတစ်ခွက်အနက်လည်းမညှိစေဘူးเนาะဒီလိုမျိုးစက်သွန်နေပါတွေကိုတေချာစီတက်ပြီးတော့ချက်မယ်ဆိုလို့ရှိရင်ကဲအရသာရှိတဲ့ဟင်းလေးတစ်ခွက်ကိုတော့ရပါပြီเนาะကျမရဲ့ page လေးကိုအားပေးနေတဲ့တငယ်ချင်းတွေအားလုံးကျေးဇူးတင်ပါတယ်เนาะနောက်ပတ်မှာဗာချက်ပြမလဲဆိုတာစောင့်ကြည့်ပြီးတော့အားပေးကြပါအောင်เนาะ like and share လုပ်ဖို့မမေ့ပါနဲ့ရှင် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ